င်္ဂလာပါ ကျမအိနဲ့ အားကစားသတင်းတွေကို မြန်မာတိုင်း TV ကနေစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ် COVID-19 ရောဂါပိုးရှိမှုရှိကို မိနစ် 20 အတွင်းသိနိုင်မဲ့စစ်ဆေးမှုတွေစတင်ဆောင်ရွက်နေပြီဖြစ်ပါတယ် Arigan Test Kit တွေနဲ့ စက်တင်ဘာ 29ရက်က နေစပြီး ရန်ကုန်မှာစစ်ဆေးမှုပြုလုပ်ခဲ့တာဖြစ်ပါတယ် WHO ကတီးမှတ်ပြုထားတဲ့ Arigan Test Kit တွေကို Korea Company ကနေတဆင့် အခုရေ 2 သိန်း မှာယူထားတယ်လို့သိရပါတယ် အဓိကကတော့ PUI တွေမှာ ဆေးရုံတွေမှာ ဒီရောဂါလက္ခဏာနဲ့ရောက်လာတဲ့သူတွေကိုဦးစားပေးပြီးစစ်သွားမယ် ဒုတိယဦးစားပေးစစ်မဲ့အုပ်စုကတော့ primary contact အဓိကထိတွေ့မှုရှိသူတွေပါလို့ကျန်းမာရေးနဲ့အသိပညာမြင့်တင်ရေးဌာနကွယ်ညွှန်ကြားရေးမှူးဒေါက်တာသိန်းနိုင်စိုးကပြောပါတယ် ရန်ကုန်မှာ COVID-19 ထိန်းချုပ်ရေးအတွက်တိုင်းဒေသကြီးအချို့ကကျန်းမာရေးဝန်ထမ်းတွေကိုဆေးလွတ်ခဲ့ပါတယ် ရှမ်းပြည်နယ်တောင်ပိုင်းကတူနာပြုဆရာဆရာမ20ဦးဟာ ရန်ကုန်တိုင်းဒေသကြီးကို COVID-19 ကာကွယ်ကူတာထိန်းချုပ်ရေးအတွက် စက်တင်ဘာ28ရက်ကပို့ဆောင်ခဲ့တယ်လို့ပြည်내ကုသရေးနဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်အလားတူမကွေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနကမေဆေးအထူးကုဆရာဝန်ဒုတိယနှစ်ဘွဲ့လွန်10ဦးအထက်တန်းသူနာပြု20ဦးတို့ကလည်းရန်ကုန်တိုင်းဒေသကြီးကို COVID-19 ကာကွယ်ကူတာထိန်းချုပ်ရေးအတွက်ထပ်မံအားပေးခဲ့တယ်လို့သိရပါတယ်မက္ဆီကအမြဲကူညီပြီးကြံပေးလေးရှိတယ်လို့အန်ဆူဖာရီကပြောကြားခဲ့ပါတယ် ဗီလာရီယက်ကိုလေးကိုပြတ်အနိုင်ရခဲ့တဲ့ပွဲမှာဘာစီလိုနာအသင်းအတွက်နှစ်ကိုးသွင်းယူပေးခဲ့တဲ့အသက်18နှစ်အရွယ်စပိန်တောင်ပိုင်းကစားသမားအန်ဆူဖာရီကဒီကတိုက်စစ်မှုမက်ဆီဟာသူ့ကိုအမြဲတမ်းကူညီပြီးအကြံတွေပေးခဲ့တယ်လို့ပြောပါတယ်မက်ဆီနဲ့အတူတူကစားခွင့်ရဖို့ကငယ်ငယ်တည်းကအိမ်မက်ပါအခုကျွန်တော်လုံနိုင်ပြီသူကကျွန်တော့ကိုအမြဲကူညီတယ်အကြံပေးတယ်လို့အန်ဆူဖာရီကပြောကြားခဲ့
ကို3-2 ဂိုးနဲ့နိုင်ရခဲ့တဲ့ပွဲစဉ်အပြီးမှာပြောကြားခဲ့ပါတယ်ရီယယ်မက်ဒရစ်အသင်းဟာဂါရဘေးဂျိမ်းရော်ဒီဂိုနဲ့ဂရက်ဂူလွန်တို့ကိုလက်လွတ်ခဲ့ပြီးတဲ့နောက်အခုဈေးကွက်မှာကစားသမားတစ်ခုံနိုင်ခြင်းမရှိသေးပါဘူးဒါပေမဲ့လက်ရှိစုဖွဲ့မှုကလုံလောက်ကြောင်းစီတန်းကယုံကြည်နေတယ်လို့သိရပါတယ်မြန်မာတိုင်း TV ကနေကျမ်းပိုင်းနဲ့အားကစားသတင်းတွေကိုပတ်စင်ဗုဒ္ဓဘူးနေ့တိုင်းတင်ဆက်ပေးနေတာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်စီတူပါ